ာရှတိုက်သည်ညီလာခံတက်ရောက်ဖို့အတွက်စင်ကာပူနိုင်ငံကိုရောက်နေတဲ့အမေရိကန်ဒုသမ္မတဖန်စ်ကဒီသမ္မတထရမ့်အစိုးရအနေနဲ့အင်ဒိုပစိဖိတ်ဒေသနဲ့လွတ်လပ်စွာတကားပွင့်ဆက်ဆံတဲ့မူဝါဒကိုဆက်လက်ကျင့်သုံးဖို့တန်ဋိဌာန်ချထားတဲ့အကြောင်းမိမောင်းထုတ်ပြမှာဖြစ်ပါတယ်။အာရှဒေသအတွင်းတရုတ်ရဲ့ဩစာလွှမ်းမိုးမှုတိုးလာတာကိုတံပြန်ဖို့ဒုသမ္မတမိုက်ဖန်စ်ကဒီအမေရိကန်အနေနဲ့ရေးရတဲ့ဘယ်လိုကမ်းလှမ်းချက်သယ်ဆောင်လာမလဲဆိုတော့ကိုအာရှခေါင်းဆောင်တွေကအနီးကဆောင်ကြည့်နေကြတာပါ။ဖြူအင်ပြူတော်သတင်းထောက်ဖက်စီဝီဒကူဆဝါကစင်ကာပူကနေသတင်းပေးပို့ထားတာကိုတော့ဒေါခင်စိုးဝင်းကတင်ပြပေးပါလိမ့်မယ်ရှင်။American ASEAN နဲ့အရှေ့အာရှထိပ်သီးညီလာခံတွေတက်ရောက်ဖို့စင်ကာပူနိုင်ငံကိုရောက်ရှိလာတဲ့ဒုသမ္မတ Mike Pence ဟာစင်ကာပူကိုမလာခင်ဂျပန်နိုင်ငံခရီးစဉ်မှာ American ရဲ့အာရှဒေသအပေါ်ရပ်တည်တဲ့မူဝါဒကိုမိမောင်းထိုးပြမှာဖြစ်တယ်လို့အခုလိုပြောပါတယ်။ The Japan US Alliance တမိုင်းကြောင်းအရဂျပန်နဲ့အမေရိကန်မဟာမိတ်ဆက်ဆံရေးဟာ Indo-Pacific ဒေသညီညွတ်ရေးနဲ့တာယာဝါပြောရေးရဲ့အခြေခံအုတ်မြစ်ဖြစ်ပါတယ်။ဒါကြောင့်မလို့သမရကကျွန်တော်ကိုသူ့ရဲ့ကိုစားအာဆီယံနဲ့အေးပက်ညီလာခံတယောက်ဖို့ညွှန်ကြားတော့ကဂျပန်နိုင်ငံကိုပထမဆုံးလာရောက်ဖို့စီစဉ်ခဲ့တာဟာမှန်ကန်တဲ့ခြေလှမ်းဆိုတာသိပြီးသားဖြစ်ပါတယ်အရှိတောင်အာရှကဖွံ့ဖြိုးစေနိုင်ငံတွေကတော့အခြေခံအဆောက်အအုံယင်းနှိမ့်ညွတ်မှုတွေလိုအပ်နေတဲ့အတွက်အမေရိကန်ဒုသမရကဘာတွေများကမ်းလှမ်းမလဲဆိုတာကိုစိတ်ဝင်စားစောင့်ကြည့်နေကြတယ်လို့အရှိတောင်အာရှရေးရာကျွမ်းကျင်သူအန်ဂျလာမာစနီကပြောပါတယ် There's been the US Japan Australia initiative American Japan နဲ့ Australia now American Japan နဲ့ India တို့ပူးပေါင်းပြီးတော့အခြေခံအဆောက်အအုံစီမံကိန်းတွေရှိပြီးသားဖြစ်ပေမဲ့ဒေတာရင်းကိုဝင်လာတဲ့ယင်းနှိမ့်ညွတ်ငွေပမာဏကတိတ်မများလာပါဘူးတရုတ်ရဲ့ခေတ်သစ်ပိုးလမ်းမကြီးလို့ဆိုတဲ့ BRI ရန်ဝန်းတစ်ခုလမ်းတစ်ခုစီမံကိန်းကနေဝင်လာမဲ့ယင်းနှိမ့်ညွတ်မှုပမာဏကတော့တိတိတသာပိုများတာကိုတွေ့ရပါတယ်တရုတ်ရဲ့ခေတ်သစ်ပိုးလမ်းမကြီးစီမံကိန်းအတွက်ဒေါ်လာတန်ပေါင်း3000ချီယင်းနှိမ့်ညွတ်နှံမဲ့မဟာဗျူဟာအနေနဲ့အာရှဒေသအတွင်းအခြေခံအဆောက်အအုံစီမံကိန်းတွေအတွက်ရန်ပုံငွေတွေအမြောက်အများမတည်ပေးထားပြီးဖြစ်တယ်လို့နိုင်ငံတကာမဟာဗျူဟာသိပ္ပံရဲ့ဖွံ့ဖြိုးမှုကြွမ်းကျင်သူဒန်နီယယ်ရန်ဒေးကပြောပါတယ် The One Belt One Road Initiative is တရုတ်ရဲ့ရဲဝင်းတစ်ခုလမ်းတစ်ခုစီမံကိန်းကတိတ်ကောင်းတဲ့အကျံစီလို့ပြောရမှာပါဒီလောက်ဆွဲဆောင်မှုကောင်းတဲ့အစီအစဉ်ကိုတရုတ်ကဥဆောင်နေဆိုတာကိုတော့ကျွန်တော်မကြိုက်ပါဘူးအမှန်ကတော့အမေရိကန်အနေနဲ့ကိုပိုင်အမြင်အယူအဆနဲ့ဒီထက်ပိုကြီးမားတဲ့စီမံကိန်းတစ်ခုကိုဥဆောင်ဖို့လိုအပ်နေတာပါဖွံ့ဖြိုးဆဲနိုင်ငံတွေမှာပုဂ္ဂလိကယင်းနှိမ့်ညွတ်နှံမှုတွေအကောင့်ထဲပေါ်နိုင်အောင်ဒေါ်လာတန်း60ဘီလီယံသုံးဆွဲမဲ့အေဂျင်စီအသစ်တစ်ခုဖွဲ့စည်းမဲ့အစီအစဉ်တစ်ရပ်ကိုဒုသမ္မတမိုက်ပင့်စ်ကမိမောင်းထိုးပြလိုက်မယ်လို့ခန့်မှန်းနေကြပါတယ်ဒီအစီအစဉ်ဟာတရုတ်ရဲ့ရပ်ဝင်းတစ်ခုလမ်းတစ်ခုစီမံကိန်းတဲ့ပိုကောင်းတဲ့ကမ်းလှမ်းချက်ဖြစ်တဲ့ဆိုတာကိုမိုက်ပင့်စ်အနေနဲ့စူးစမ်းပြီးရှင်းပြပွဲရှိပါတယ်တရုတ်နိုင်ငံကအာရှနိုင်ငံတွေအကျွေးဝင်ထုတ်ပြီးအောင်လုပ်နေတယ်လို့လည်းမိုက်ပင့်စ်ကဝေဖန်နေတာပါတရုတ်ကတော့တန်ကင်းတမန်ကင်းအရာအကျွေးတန်တရားကရုံမထွက်နိုင်အောင်လုပ်နေတယ်ဆိုတော့ဒီလိုဝေဖန်ဆွဆွဲတာကိုညှင်းပယ်လိုက်ပြီးအခြေခံအဆောက်အအုံတွေလိုအပ်နေတဲ့နိုင်ငံတွေကိုကူညီပေးဖို့အတွက်ချင်းငွေတွေအစင်းသင့်ရှိတယ်လို့လည်းဆိုပါတယ်။အမေရိကန်အနေနဲ့တရုတ်ကိုတံပြန်နိုင်ဖို့ဆိုရင်ယင်းနှိမ့်ညွတ်မှုတွေကိုလိုတဲ့အချိန်မှာအစင်းသင့်ရှိတယ်ဆိုတာကိုပြသနိုင်ဖို့လိုတယ်လို့အကဲခတ်ပုဂ္ဂိုလ်အန်ဂျလာမာစနီကသုံးသပ်ပါတယ်။Clearly a lot of these countries want to move ဒီအာရှနိုင်ငံတွေအတော်များများကယင်းနှိမ့်ညွတ်မှုတွေကိုအဖြစ်နိုင်ဆုံးအမြန်ဆုံးလိုချင်ကြတာပါအမေရိကန်အနေနဲ့ယင်းနှိမ့်ညွတ်မှုတချို့ကိုဘယ်လိုရပ်တည်ပြီးတော့အမြန်ဆုံးအကောင့်အထည်ဖော်နိုင်မလဲဆိုတာကိုတော့စောင့်ကြည့်ရမှာဖြစ်ပါတယ်အာရှဒေသတွင်းနိုင်ငံတွေကတော့တရုတ်နဲ့အမေရိကန်ကုန်သွယ်ခွင့်အငင်းပွားမှုအပါအဝင်ကုန်သွယ်ရေးကိစ္စတွေကိုဘယ်လိုတုံ့ပြန်မလဲဆိုတာနဲ့မဟာအင်အားကြီးနိုင်ငံနှစ်နိုင်ငံကြားဘယ်နိုင်ငံကိုရွေးချယ်ရမလဲဆိုတဲ့အခြေအနေမဆိုင်အောင်စောင့်ကြည့်နေကြပါတယ်American Dutch Thamra Mike Pence ဟာစင်ကာပူနိုင်ငံကနေ APEC ခေါ်အာရှပစိဖိတ်ဒေသစီးပွားရေးပူးပေါင်းဆောင်ရွက်မှုထိပ်သီးညီလာခံတက်ရောက်ဖို့အတွက်ပပူဝါနယူဂီနီနိုင်ငံကိုခရီးဆက်မှာဖြစ်ပါတယ်။ဒုသမ္မတ Mike Pence အနေနဲ့ APEC ထိပ်သီးညီလာခံမှာလဲသမ္မတ Trump အစိုးရရဲ့ Indo-Pacific ဒေသအတွင်းလွတ်လပ်စွာတကပွင့်မူဝါဒမဟာဗျူဟာကိုရှင်းလင်းပြောကြားမှာဖြစ်ပါတယ်ရှင်။